လှိုင်သာယာအနောက်ပိုင်းမြို့နယ်ရှိအမိုက်ပုံတစ်ခုတွင်လက်လုံမိုင်းပေါက်ကွဲမှုဖြစ်ပွားခဲ့ပြီးအမိုက်ကောက်နေသူ၃ဦးဒဏ်ရာရရှိခဲ့တယ်လို့မြို့မနေ居民ရဲတဖွဲ့ကထုတ်ပြန်ပါတယ်။အဲ့ဒီပေါက်ကွဲမှုမှာမလာဆက်ရှိရက်နေ့မွန်းလွဲ၃:၂၀မိနစ်အချိန်မှာရခိုင်တိုင်းဒေသကြီးလှိုင်သာယာအနောက်ပိုင်းမြို့နယ်အတွင်းပရန်ကြီးရွာရှိ न्या ရည်တနာလန်းအမိုက်ပုံမှာဖြစ်ပွားခဲ့ခြင်းဖြစ်ပါတယ်။ပေါက်ကွဲမှုကိုလုံခြုံရေးတပ်ဖွဲ့ဝင်တွေကတွားရောက်စစ်ဆေးခဲ့ရာလက်လုံမိုင်းတစ်လုံးပေါက်ကွဲခဲ့ခြင်းဖြစ်ပြီးပေါက်ကွဲမှုကြောင့်အခင်းဖြစ်နေတဲ့အနီးအမိုက်ကောက်နေတဲ့အထမ်းတပည့်မြို့နယ်ရေ ဒီကြေးရွာနေသူများဖြစ်ကြတဲ့အသက်၄၈နှစ်အရွယ်ဒေါ်သေးတောင်အသက်၆၈နှစ်အရွယ်မတ်ဝင်းဝင်းထွေးနှင့်အသက်၇၃နှစ်အရွယ်မောင်ရင်ထွေးသုံးဦးတို့မှာမိုင်းဆားထိမှန်တံရရရှိခဲ့ပြီးစေကုသနိုင်ရေးတမတော်ဆေးရုံသို့ပို့ဆောင်ထားရှိចောင်းထုတ်ပြန်ချက်မှပါရှိပါတယ်။အစိုးရဖြစ်စေမှကျူးလွန်ခဲ့သူတွေကိုဥပဒေနဲ့ညီထ ිය ောက်စွာအေးအေးယူနိုင်ရေးအတွက်လုံခြုံရေးတပ်ဖွဲ့ဝင်များကစုံစမ်းဖော်ထုတ်လျက်ရှိចောင်းရဲတပ်ဖွဲ့ကထုတ်ပြန်ထားပါတယ်။